အလီဇာပါဒီကနေ့အော်တိုဘာလ10ရက်နေ့နူရင်းဇာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမျက်နှင်ခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကြောက်ပြူကုမ္ပဏီရဲ့ထားလန့်ဖောက်လုပ်ဖို့တရုတ်နိုင်ငံသားတရှူမီနေရလာတိုင်းခဲ့တဲ့သတင်း။စစ်ကောင်စီကအစုလိုက်အပြုံလိုက်တက်ဖြတ်မှုဟာရခိုင်အပအဝင်တိုင်းနဲ့ပြည်နေတွေမှာအကြိမ်20ကြော်ထိရှိတယ်လို့ NLD ကထုတ်ပြန်ခဲ့တဲ့သတင်း။ ရခိုင်မှာအများနဲ့သက်ဆိုင်တဲ့နေရာတွေမှာမတန်ဆွံတွေတွောလာရေးအဆင်တည်စီဖို့အတွက်စီမံဆောင်ရွက်ပေးစီလိုတယ်လို့မတန်ဆွံအကြီးလှောက်ဆောင်နေသူတွေကပြောတဲ့သတင်း၊စားတဲ့သတင်းတွေပါဝင်၊ထုရှားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်။ ရိုးရင်းနှီးမြုံနယ်မှုစီမဲကိန်းတွေတည်ရှိတဲ့ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်တရုတ်နိုင်ငံကုမီမျိုးကိုဆက်သွေးဖောက်လို့မဲ့ယထားလံစီမဲကိန်းတွေထေကကြောက်ဖြူမန္တလေးလမ်းပိုင်းအတွေ့မြန်မာတိုင်းတားမှုတွေကိုတရုတ်နိုင်ငံသားတရှူကလာရောက်ပြုလုပ်ခဲ့တယ်လို့ဒိတာခန်ရီကပြောကြပါရီအဲ့ဒီလိုမြေတိုင်းတာတာကိုအော်တိုဘာလ9ရက်နေ့ရှင်းရနေ့တွေကအန်မျိုးနေကကြီးရအုစုတုံးကူမှလာရောက်ပြုလုပ်ခဲ့တာဖြစ်ပြီးတရုတ်နိုင်ငံသားတရှူနဲ့အတူလုံကြုံရေးယူပေးတဲ့ရေးတက်ဖွဲ့ဝင်တွေလိုက်ပါလာခဲ့တယ်လို့ အမ်မြူနီစနီးကြီးရောကဒီသားခန့်တယောက်ကပြောပါရီအဲ့ဒီတရုတ်နိုင်ငံသားတွေပအဝင်တွေအဖွဲ့ဟာအမ်မြူနီစနီးကြီးရောအုတ်စုမောကြီးရောအုတ်စုတဲတင်ကြီးရောအုတ်စုတွေကကာလန်တခြားကိုလာရောက်ပြီးယထာလန်းဖောက်လို့မယ့်နေရာတွေကိုမြေပြင်တိုက်တောက်မှုတွေဖြစ်လုပ်ခဲ့တယ်လို့လေသူကပြောပါရီကြောက်ဖြူမန္တလေးယထာလန်းဆီမဲကိန်းဟာတရုတ်နိုင်ငံကူမီမျိုးကနေတစဉ်ရှမ်းမြောက်မှုစီကိုဖျက်ပြီးတော့မန္တလေးနဲ့ကြောက်ဖြူကိုဒါရိုက်ကွန်တွေဖို့ဖောက်လုံမာလေးဖြစ်ပါရီ ဩဂလ25ရင်းဒီကပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့စီဝရေးယာကော်မတီအစည်းအဝေးမှာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကကြောက်ပြူရည်နဲ့စစ်ကမ်းကနေမန္တလေးကိုဘီရထားလန်ဖောက်လို့ရည်လုပ်ငန်းကိုအကောင့်ဖြောနိုင်ဖို့ဆောင်ရွက်လို့ရှိပြီးဖောက်လို့ပြီးစီရင်ကိုစီစည်းစိမ်မှုပုံမှုတွေ့တက်လာပြီလို့ပြောဆိုခဲ့ပါရည် အဲဒီစိမဲကိန်းကိုတမရဟောင်းဦးသိန်းစိန်အစိုးရလက်ထက်2010ခုနှစ်မှာနှစ်ဖက်အစိုးရအကြားနားလီမိုစာရွှေလော MOU လက်မှတ်ရေးထိုးခဲ့ကြပြီး2014ခုနှစ်မှာ MOU သက်တမ်းတက်မတိုးခဲ့တဲ့အတွက်ရန်နာခေတ္တီပါရီအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NAD အစိုးရလက်ထက်2019ခုနှစ်မှာတရုတ်တမရရှီကျင့်ဖီရေးမြန်မာနိုင်ငံခီးစိန်အတွင်းနှစ်နိုင်ငံအစိုးရအကြားလက်မှတ်ရေးထိုးခဲ့တဲ့စာချုပ်33ခုထိမှာအဲဒီရထာလန်စိမဲကိန်းလေးပါဝင်ခဲ့ပါရီ ကျောက်ပြူကူးမင်းရထားလမ်းစီမံကိန်းအတွက်အမေရိကန်ဒေါ်လာ၈.၃ဘီလီယံခွင့်ချမိလို့ခမ်းမန်းထားရတယ်လို့သိရပါဗျ။စစ်တပ်အာဏာသိမ်းပြီးတဲ့နောက်နှစ်နှစ်ကျော်အတွင်းရခိုင်ပြည်အပအဝင်တခြားတိုင်းပြည်နဲ့ခုနှစ်ခုမှာစစ်ကောင်စီကအရဲသားပြည်သူ၄ရောက်တဲ့အထက်အစုလိုက်အပြုံလိုက်တက်ဖြတ်မှုကို၂၂ကြိမ်အထိကျူးလွန်ခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကမနီကအော်တိုဗာလာစတီရဲ့နီမှာထုတ်ပြန်ထားပါဗျ။ စကိုင်တိုင်းမှာ74ကြိမ်အတွင်း368ရောက်တက်ဖြတ်ခံခဲ့ရပြီးအများဆုံးတက်ဖြတ်ခံရမှုဖြစ်တယ်လို့ကချင်းပြည်နယ်မှာ3ကြိမ်အတွင်းလူအယောက်103နဲ့ဒုတိယအများဆုံးဖြစ်တဲ့လူလေးထုတ်ပြန်ချက်မှဖော်ပြထားပါတယ် ကရှင်းပြနေရတွင်ဖြစ်ွားခဲ့တဲ့တုံးကျင်းရဲ့ထေမာပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့အချိန်ကလိုင်ဇာမျိုးမုန်လိုက်ခက်စီဘီချောင်စကမ်းမှာစက်ကောင်စီတဲ့ရဲလက်နဲ့ကြည့်ကြည့်ပြစ်ခတ်တိုက်ခိုင်းမှုကြောင့်ကလီးငေစီရောက်အပောင်းဝင်စီဘီချောင်၂၈ရောက်အစုလိုက်ပြုံလိုက်သိဆုံးခရရပြီးအယောက်၆၀ကျော်ဒဏ်ရာရရှိခဲ့တဲ့ဖြစ်စဉ်လေးပအဝင်လေလို့လေဖော်ပြထားပါတယ်အဲ့ဒီဖြစ်စဉ်တွေအပေါ်မိသားစုဝင်တွေနဲ့တတ်တူကြည့်ကိုရတယ်လို့လေအန်ဒီကဆိုထားပါတယ် ဒီလိုပဲရခိုင်ပြည်အပအဝင်မကွေးပုဂိုးတရရင်နေမွန်ပြည်နယ်တွေမှာလည်းတချိန်စီကျူးလွန်ခဲ့တယ်လို့ဖော်ပြထားပါရီရခိုင်ပြည်နယ်တွင်းကျူးလွန်ခဲ့တာကတော့မောင်တောမြို့နယ်မှာမျိုးလူမျိုးတွေနေထိုင်တဲ့ဂရိတ်ရှောင်းကြီးော်ကိုပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ16ရက်နေ့နီးလီပိုင်းကခလီနာထိုးဝေးကျင်းပနေတဲ့အချိန်မှာအနီးအနားမှာတိုက်ပွဲဖြစ်ပွားတာမရှိသေးဘဲဂျိန်ချောင်းနေခြားဆောင်တဲ့နာခခခခွန်ကပြိခတ်လိုက်တဲ့လက်နယ်ကြီးကြီးကြောက်ရောက်ပေါက်ွေးလို့ရွာသား၁၂ရောက်တီးဆုံးပြီးအယောက်၃၀လောက်ထဏ်ရာရရှိခဲ့တာဖြစ်ပါရီ အဲ့ဒီဖြစ်စဉ်တွေအရာစစ်ကောက်စီဟာလူသားမျိုးနဲ့ပြက်တုံးစီမှုနဲ့စိရဇိုးမှုတွေကိုပျောင်ပျောင်တင်းတင်းကျူးလွန်လို့ရှိတာထင်ရှားနေတဲ့အတွက်ကြောင့်စစ်ကောက်စီရဲ့စိရဇိုးမှုကျူးလွန်မှုတွေရပ်တန့်ဖို့နဲ့ကျူးလွန်ခံရတဲ့မြန်မာပြည်သူတွေအတွက်တရားမျှတမှုအမှန်ဆုံးပြန်လေးရရှိစေဖို့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအပောင်းအထိုးနိုင်ငံတကာအတိုင်းအတာတွေနဲ့အခုထက်ပိုပြီးထိရောက်စွာကူညီပံ့ပိုးပေးဖို့လေအန်အေဒီကတောင်းဆိုထားပါဗျာ။ ရခိုင်ပြည်နယ်ကအများပြည်သူနဲ့တက်ဆိုင်တဲ့နေရာတွေမှာမတန်ဆွမ်းပြည်သူတွေတွာလာရတဲ့အဆင်ပြေစေဖို့အတွက်တက်ဆိုင်ရာတာဝန်ရှိသူတွေကအသေးစားစီမံလှူဆောင်ပေးထားတယ်လို့ရခိုင်ကမတန်ဆွမ်းအရေးလှူဆောင်နေသူတွေကပြောပါရီရခိုင်ကအများပြည်သူနဲ့တက်ဆိုင်တဲ့နေရာတွေဖြစ်တဲ့ဆေးရုံစာသင်ကျောင်းစေဘန် ပန်းချံတွေအဆရှိတဲ့နေရာတွေမှာကိုလည်းအင်္ကာမတန်ဆွသူအငြိအာယုံအတားအာယုံမတန်ဆွတဲ့သူတွေရဲ့အတွေ့တော့လာကြီးနဲ့ပအဝင်ဆောင်ရွက်နိုင်ရို့မှာအထောက်အကူဖြစ်စေဖို့အဆအုပ်ပုံစံတွေစီကန်းတွေတတ်မှတ်ထားတာမရှိလို့မတန်ဆွသူတွေအတွက်အခက်အခဲအများကြီးဖြစ်နေကြရတယ်လို့မတန်ဆွအရေးလှှားနေသူတူဦးလေးဖြစ်ကိုလည်းအင်္ကာမတန်ဆွသူတူဦးလေးဖြစ်တဲ့မန်ဝင်းဆွေကပြောပါရီ အမြင်အာရုံချွတ်သေးနေတဲ့သူတွေအနေနဲ့ဘန်းမောင်ငွေထုတ်တဲ့အချိန်မှာလက်မရည်ထုတ်ဖို့အခက်ခဲရှိနေကြပြီးအဲ့ဒီလိုလက်မထုတ်ဖို့အဆင်မပြေဖြစ်တဲ့အတွက်ကြောင့်လက်ပွေရနေပြီးတော့ငွေထုတ်ယူမေးလို့တောင်းဆိုပိမဲ့လေဘဏ်ကခွင့်မပြုတဲ့အတွက်အခက်ခဲကြုံနေကြရတယ်လို့လေပြောကြပါပါလိမ့် ရခိုင်ကကိုလဲအင်ကမတန်ဆွံသူတွေခီးတွားလာတဲ့အချိန်မှလေးတူးဦးတျောက်တေးတွားလာဖို့အဆင်ပြေမှုမရှိသလိုကားနဲ့တင်းမောအတက်အဆင်းတွေမှာအခက်ခဲတွေရှိနေပြီးအဲ့ဒီနေရာတွေမှာမတန်ဆွံတွေအတွက်ဝန်ဆောင်မှုပေးနိုင်မယ့်ဝန်ထမ်းတွေလျှာထားပေးစီခြင်းနေလို့မတန်ဆွံသူတွေကပြောကြပါဗျ။ရခိုင်ပြည်နယ်မှာ2019ခုနှစ်က လူအမျိုးကြီးကျက်ရေးဌာနကကောက်ခံထားတဲ့ဈာဖြက်သကောင်စီအရာမတန်ဆွန်ဥယျာငါးတောင်ကျော်ရှိပြီးအများစုဟာမိသားစုတွေရဲ့အကူအညီအထောက်ပံ့နဲ့ရက်တိနေကြရသူတွေဖြစ်တယ်လို့မတန်ဆွန်သူတွေရဲ့အရေးကိုကုညီဆောင်ရွက်ပေးနေတဲ့သူတွေစီကနေသိရပါရီရခိုင်ကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့ပါမည် စကရိုက်တက <ionen> ်ကဲဘလူးခရိုင်ဇီကုံတိုင်းနေထေကပေကြီးရော့ကိုစစ်ကောင်စီတပ်ကအော်တိုဘာလာစီရဲညနေ3:00လောက်ကမီးရှို့ဖျက်ဆီးခဲ့ပြီးကဲဘလူးခရိုင်မှာဒီသခင်စပီးရှောင်း300ကျော်လောက်ရှိလာနေပြီဖြစ်တယ်လို့ဒီသခင်စပီးရှောင်းကိုညိနေသူတွေကပြောကြပါသေးတယ်။ပေကြီးရော့ကိုစစ်ကောင်စီတပ်လက်အောက်ခံချင်းမြတန်ရီး36တိနဲ့ပြူစုပေါင်းအင်အားတရာကျော်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်ဝင်ရောက်ပြီးမီးရှို့ဖျက်ဆီးခဲ့တာဖြစ်တယ်လို့လည်းကြားပါရတယ်။ စစ်ကောင်စီတက်ဟာငပြ ёр တိုင်းနဲ့ပေကြီးရော်ပန်ဝင်းကြီးမှာလှုပ်ရှားနေပြီးဇီကုံးရော်တကြားဆက်ဖက်ကနေတဆင့်ငပြ ёр တိုင်းကိုစစ်ကူရေလာရောက်ပြီးခေါုံအုံတာနဲ့ပေကြီးရော်တွေကိုပိတ်ခတ်ဝင်ရောက်ခေတာဖြစ်တယ်လို့လည်းသိရပါရီ။ဒါကြောင့်ခေါုံအုံတာပေကြီးငပြ ёр တိုင်းနဲ့ရည်ရှင်စားတွေကြီးရော်တွေကဒီတာကန်ရီဟာနီးဆက်ရာကြီးရော်တွေနဲ့တောထိပ်မှာတီးထိုးပြီးတော့စစ်ပီးရှောင်နေကြရတယ်လို့လည်းစစ်ပီးရှောင်သူတွေကိုကူညီပေးနေတဲ့သူတယောက်ကပြောပါရီ။ စစ်ကောင်စီတပ်တွေစစ်ကြောင်းထိုးနေတဲ့အတွက်ကြောင့်ရွှ क क ေဘုံမြကြီးနာဗျူဟာလမ်းမိုက်ကိုအတုံးပြူလိုမရတော့တဲ့အတွက်ကြောင့်ခီးတော်ပြည်သူတွေလည်းအခက်ခဲကြုံတွေ့နေရတယ်လို့သိရပါပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာဆူဇီညညုံးမှုကိုပြသတဲ့အနေနဲ့အစ္စရီးနိုင်ငံကိုမကြခင်သွားရောက်ဖို့ရှိတယ်လို့သိရပါပါတယ်။ အခုတရင်ပတ်အတွင်းတွားရောက်မှာဖြစ်ပြီးလက်ရှိဖြစ်ပေါ်နေတဲ့စီးအေးအခြေအနေတွေ ਨੇ ပတ်သက်လို့အစီအေးအကောင်းဆောင်ရီနဲ့ဆွေးနွေးသွားမေလို့အမေရိကန်နိုင်ငံရဲ့ခြားရေးဝန်ကြီးဌာနပြောခွင့်ရသူမက်ထရူးမီလာကပြောထားပါတယ်မယုံကြည်နိုင်လောက်အောင်ဆိုးရွားစွာတိုက်ခိုက်ခဲ့တဲ့အကြမ်းဖက်တမားရီကိုတုတ်တင်ရှင်းလင်းရမှာအမေရိကန်အနေနဲ့အကောင့်ဆုံးဘလို_ကူညီထောက်ပံ့ပေးသွားမလဲဆိုတာတွေကိုဆွေးနွေးသွားမေလို့လေဆိုပါတယ် ဣသရီးအတွက်အခိုင်အမာဆက်လက်ရည်တည်သွားမှာပါလို့လေအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရသူကပြောခဲ့ပါရီအမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ဟာဣသရီးပါလက်စတိုင်းစစ်မင်းကိုအရှိအလေပိုင်းဒီသာတခွင့်မကူဆက်စီဖို့အတွက်ဒီသာရင်းတခြားနိုင်ငံရေးဝန်ကြီးတွေနဲ့လေးဆွေးနွေးခဲ့တယ်လို့လည်းသိရပါရီလက်ရှိမှာတော့ဣသရီးကဂါဇာတိစက်ဒီသာတဝိုက်ကိုထိန်းချုပ်ထားနိုင်ပြီလို့ကြေညာထားပြီးဂါဇာကဟားမက်စ်ခြေကုပ်ယူထားတဲ့နေရာတွေကိုလေဂျောင်းကနေအပြင်းထန်တိုက်ခိုက်နေတယ်လို့လည်းသိရပါရီ ဟမက်စ်တွေကတော့အီစရဲဖက်ကလက်တုံးပြန်တိုက်ခိုင်းပြီးဆိုရင်ဒဇာခန်တွေကိုတက်ပြိမြေလို့လေးချိန်ခြောက်ထားပါတယ်။ဟမက်စ်တွေရေးစီးနေတိုက်ခိုင်းမှုအတွင်းအမေရိကန်တွေအပါအဝင်အဖမ်းဆီးခံဒဇာခန်တွေကိုပြန်လွှတ်ဖို့အတွက်ကျူပန်သွားမြေလို့လေးအမေရိကန်ဖက်ကပြောကြားထားပါတယ်။ဒါ့အပြင်အမေရိကန်အစိုးရကအီစရဲတွေကိုကြီးပေးပို့လိုက်တဲ့အစိမ့်မြင့်ဆုံးနောက်ဆုံးပေါ်လက်နက်တွေဟာလေးအီစရဲစီမနီကအော်တိုဘာလာစက်တရီနီမှာရရှိလာကြီးဖြစ်တယ်လို့အီစရဲကဝန်ကြီးဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။ American န yes, ok e, <nom ely furious generally> ိုင်ငံသား14ယောက်အပအဝင်အနေအဆုံလူပေါင်းတထောင်လောက်တည်ဆောင်းခဲ့တဲ့ရက်ဆက်ကြမ်းကြုတ်တဲ့လ ույ ယက်အတွက် Insury ရဲ့တံပြန်ဆစ်ဆင်ကြီးကို American ကဆက်လက်ထောက်ခံပံ့ပိုးပေးသွားမေးလို့လေ American တမဟာချိုးပိုင်တန်းကအင်္ဂါနေ့ကပြောဆိုထားပါရှင်။နေရင်းသရာတည်နှဌာနရဲ့ဤစဉ်တည်နှတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထုရှားတဲ့တည်နှတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ ကျမတို့နရီဇိုရာကထုတ်လွှင့်တဲ့သတင်းတွေကို www.narisora.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါり။နရီဇိုရာရုပ်တယ်ကိုကြည့်ရှုအားပေးခေကြရတဲ့အတွက်အစည်းအမ合いပြီပါり။အလုံးစင်းမှာရှင်လန်းကြပါစေရှင်။